ယလီမာတို့ကတော့ဒါကိုယ့်ရဲ့ဝင်းစားကိုဖြည့်ရတာပေါ့လေအိုင်တင်ဆိုဝင်းစားကိုဖြည့်ရတဲ့အတွက်သူတို့ယလီမာတို့လေးစားအကြရတဲ့နှိပညာရှင်ကြီးတွေရဲ့အိုင်တင်เนาะယလီမာဒီနှခမ်းလှုပ်ခြင်းဒီအဲ့အဲ့လိုလှုပ်ခြင်းဒီအန်ဒီဝါဝင်းရှူကိုစားပြုတယ်နောက်ပြီးယလီမာဒီဖုန်းခိုင်းနေလို့ရွေးပြရစင်ဦးမူဒီဘိုးတော်အဲ့လိုရွေးပြတာကိုယလီမာယူသုံးဖြစ်တယ်ပေါ့နော်ဒါတွေကယလီမာတို့ဒါအတုခိုးရမှာလေဒါယလီမာတို့တင်စားမြင်စရာတွေမှာပါတယ်နောက်ပြီးတော့မတ်ထက်အိုင်တင်လေးတွေချစ်တဲ့အတွက်မတ်ထက်လေးတန်လေးချစ်တဲ့အတွက်ပါဖြစ်နာလဲတမင်းစားပေးပြီလားအဖေအဲ့လိုလေးပြဒါကိုချစ်တဲ့လူပညာရှင်သူတို့ရှေ့ကယူရကြတယ်သူတို့ရဲ့ဝင်းစားလေးနဲ့သူတို့ရဲ့အိုင်တီလေးနဲ့ကိုကလှုပ်ရှားတာဖြစ်တဲ့တကူဒါကျေးဇူးရှင်ဒါလူပညာရှင်ကြီးတွေလည်းယနေ့မှဆော်ကားတာမဟုတ်ပါဘူးအာသူတို့လည်းဒီများနေကာရာပြူပါတယ်နော်ယနေ့မှဟိုမာရာမန္တာလေးလည်းရှိနေခုနကမုံလို့မဟုတ်ပါဘူးအဲ့တော့ယနေ့မှတော့ကိုဝင်းစားကိုကိုဖြစ်ရတာဖြစ်တဲ့တကူမာရာမန္တာလေးရှိမှာပါအဲ့တကူခွင့်လွှတ်ပေးပါကိုနေတော့အန်ဒီဝါနဲ့မဆုံပြပါဘူးအန်ဒီဝါတို့ဆိုရလဲကူကားသိမ့်မဲ့တော့မဆုံပြနေအန်ဒီဝါသားကိုဝင်းထုတ်ဝင်းနဲ့တခါဆုံနေဆုံတော့အဲ့ဒီအိုင်တင်နေသားလွယ်လွတ်တဲ့ဆိုကိုယ်လေးကောင်းနေရရပြောရပေါ့မထက်ဆိုလဲဝတကာအပွဲလေးပါလဲအီရိုမပွဲလေးမှာတွေ့တယ်မထက်သားနဲ့ယလီလုံးချစ်စရာကောင်းနေပါညာမထက်ကတော့ကို့အမြဲအလိုပေါ့နှုတ်ဆက်ပြောပါတယ်ဘသူမှယလီမအောင်ပြစ်မတင်ကြပါဘူးဟုတ်ပြန်မလာမင်းမင်းချာလာပါနေဆိုတော့ယလီမမပြောချင်ပါဘူးကျိတ်သက်ကယလီမအချောက်ကြီးဆိုလဲလက်မလက်ခံပါတယ်ယောက်ျားဆိုလဲလက်ခံတယ်ဂျီပုံးဆိုလဲလက်ခံတယ်ပြိတ်သက်ကသူတို့ရဲ့ရင်ထဲမှာရှိရတာပြောပိုင်ဝင်ရှိတယ်။ယလီမားကလည်း6 6ဆူဆူဘလုံးမဟုတ်ယလီမား6လားဆူလားဆူတာတော့တိတ်တက်ကပဲအဖြေပဲဆုံးဖြတ်ပါလေ။